လို့ပြည်သူပေးတဲ့နာမည်လေးတစ်ခုပါမတူတမှုဆန်းလို့တော်ပြီကပျော်ရွှင်နာအပြေပြီးအစားလာကြော်တဲ့မိမိလာလာမော်ရဲ့အနုပညာအမွေနဲ့တင်ဆက်ရပြီမှာအညာသူလေးမို့ရိုးရှင်းစွာပဲပြောတတ်ပေတာအသွင်ကျင့်စွာစင်မြမဟာချောင်းတနာအနုသမီးအငိငယ်တင်ဆက်ချက်တည်းဖြောင်းရှင်လိုက်ရစီမှာဟဲ့ဆရာအဝတ်တူရဲ့လက်ရတီးကြပြငိမ့်ချခိုင်သမီးခါတော့လက်ဆုံးပြူလျက်တော့တရားနဲ့အငိမ့်တခန့်ဒီလိုစကြည့်ရအောင်ရှင်ကဲနားဆင်ကြအောင်သမီးရေလာပြီပါလေလက်လိုက်လားချဲ့ချစ်စရာလေးညင်ညက်ခိုင်ဟဲ့ဟဲ့ချောက်သူလေးဟုတ်ပါတဖက်လာတော့လာပါကျိုးပါကျွန်တော်ပြောလားပြောတာ